ဓမ္မချစ်ခင်သူတော်စင်များအားလုံးကိုစိတ်နှပြအစင်သာဝရကျမ်းမာချမ်းသာကြ၍ကောင်းကျိုးချမ်းသာကောင်းကျိုးလူအင်ဆန္ဒမှန်သမျှပြည့်ဝပိုင်ဆိုင်နိုင်ကြပါစေ။ကဲဒီကနေ့မှာတော့မိဂွန်းလေးနှစ်ခုကိုဦးစဉ်ဖြည့်ပေးပါမယ်။ဒါမိဂွန်းပိုင်ရှင်ကလည်းပဲသူ့မိဂွန်းကိုဒါအင်မတန်မှဖြည့်စေခြင်းတဲ့အတွက်ကြောင့်မို့လို့ဒါဦးစဉ်ဖြည့်ပေးလိုက်ပါတယ်။သူ့ရဲ့နံပါတ်1မိဂွန်းကအရှင်ဖရာတဲ့တပည့်တော်မိခြင်းတားလေးရှိလို့ပါဗျာဒုသနာတော်ကံဆိုတာတကယ်ရှိပါသလားတကယ်ရှိလျင်လဲဒုသနာတော်ကံကိုတိတိယက်နဲ့ဖြစ်စီမတိပဲနဲ့ဖြစ်စီကျွလွန်ထားမိသူတို့သည်တောတပံရောက်အောင်သူမဟုတ်ယဟန္တာဖြစ်အောင်ဒါတောတပံမှာတောရဲ့တက်ဝင်မှုရေးချရဲ့ပဆောင်နေနော်ဒီလိုပန်အားမှာဒီမှာတော့ဗံဖြစ်နေတယ်ပေါ့ဒါလေးရလဲပဲဟိုကီးဘုတ်ကြောင့်ဒါဖုံးရဲ့ကီးဘုတ်ကြောင့်လက်ကွက်ကြောင့်လည်းပဲဒါမားတာလည်းဖြစ်ရင်လည်းဖြစ်မယ်ပေါ့တောတပန်ရောက်အောင်သူ့မူယဟန္တာယဟန္တာဆိုတာရရဲ့ဟရဲ့ဒီဘက်ကနငငငအောက်ကတက်ဝင်းဘူးပြီးတော့ရေးချပေါ့ယဟန္တာနော်ဒီမှာတော့ယဟန်ယဟန္တာဖြစ်နေတာအဲ့တော့သူ့မဟုတ်ယဟန္တာဖြစ်အောင်နဲ့တောတပန်သူ့မဟုတ်ယဟန္တာဖြစ်အောင်ကြိုးစားရင်ဒီဘဝမှာဖြစ်နိုင်ပါသလားတဲ့ဒုသနာတော်ကံဒီဟောတိကံပြန်ဖြစ်နိုင်ပါသလားဖေဟာတဲ့တပည့်တော်မတိပါတော့ကြောင့်ယူတီစွာမေးလျှောက်ပြီးမှတ်သားလိုပါတယ်အရှင်ဖုရားတဲ့လူအများနဲ့လူငယ်များကိုလည်းတည်စီလိုပါတယ်ဖုရားတဲ့သူကသူတိဂျင်ယုံနေမဟုတ်ဘူးเนาะသူတစ်ပါးကိုပါသူကတည်စီခြင်းတယ်တဲ့ဒါဒီမိဂွန်းတစ်ခုနောက်သူမိထားတဲ့မိဂွန်းတစ်ခုကအရှင်ဖုရားတဲ့လူငယ်အများစုတည်တဲ့ဘွိုင်းတူဘွိုင်းဂဲတူဂဲတွဲနေကြတာတွေကရောဒုသနာတော့ကံထိုက်ပါသလားတဲ့လူငယ်အများစုကတော့အပြေပေးပြီးဒီနေ့အတူနေကြဒီကများပါသည်တဲ့မကြခင်လမ်းခွဲလိုက်ကြပါသည်ကလည်းများပါသည်တဲ့လူတို့ချိုးသည်လဲတဲ့သူငယ်ချင်းနဲ့နားလည်မှုယူပြီးအတူနေကြပါသည်ဒုသနာတော်ကံဆိုတာဘလို့ကံမျိုးလဲရှင်ဖုရားတဲ့အရှင်ဖုရားလူငယ်တွေနားလည်အောင်ရှင်းပြပေးပါရင်ယူသေးစွာမေးလျှောက်ပြီးမှတ်သားလူပါတဲ့အရှင်ဖုရားတဲ့အတော့ဥစဉ်ဒီမိကုန်းကနေစပြီးတော့ဖြည့်ပေးမယ်ဒုသနာတော်ကံဆိုတာဘလို့ကံမျိုးလဲရှင်ဗျာတဲ့အဲ့ဒါဥစဉ်ဒါလေးကိုဖြည့်ပေးလိုက်မယ်ပေါ့ဒုသနာတော်ကံဆိုတာဘလို့ကံမျိုးလဲရှင်ဗျာတဲ့သူအတူတင်ကဒီမှာဘိုင်းတူဘိုင်းဂဲတူဂဲတွဲနေကြတာကိုဒုသနာတော်ကံထိုက်ပါသလားလို့သူကမေးထားတယ်အဲ့တော့ဒုသနာတော်ကံဆိုတာဘလို့ကံမျိုးလဲဆိုတာကိုဒါမှတ်သားသိရှိသွားပြီဆိုလို့ရှိရင်ဒါကိုပါတာကိုတွေးပြီးတော့ဒါအဖြေထုတ်လို့ရပါတယ်ဒုသနာတော်ဆိုတာသူတစ်ပါးရဲ့လင်ရှိတဲ့မယားကိုဒါပြစ်မာတဲ့လင်ရှိတဲ့မယားကိုပြစ်မာတဲ့တထေးသား၄ယောက်ပေါ့တထေးသား၄ယောက်ကနေပြီးတော့ဒါဖြစ်ပေါ်လာတဲ့စကားလုံးစကားပေါ့ဒုသနာတော်တဲ့အဲ့တော့ဒီမှာမိသားတာကဒုသနာတော်ကံဆိုတာဘလို့ကံမျိုးလဲလို့မိသားတာဖြစ်တဲ့အတွက်ကြောင့်မို့လို့ဥစဉ်ကဒုသနာတော်ကံတိဒါကာမေတုမိစ္ဆာစာရကံဖြစ်ပါတယ်ကာမေတုမိစ္ဆာစာရကံနဲ့ပါပါတယ်အဲ့ဒီကာမေတုမိစ္ဆာစာရကံတိတဲ့ဒါမြန်မာပြန်တော့ကာမေတုကာမဂုံတွေမှာမိစ္ဆာစာရမာယွင်းစွာပြုကျင့်ဒီလိုအနတ္တိပြထွက်တယ်အထူးအဖြစ်တော့သူတစ်ပါးလင်သူတစ်ပါးတာမယာသူတစ်ပါးရဲ့သမီးပြုများကိုပြစ်မာတာလွန်ကျူးတာဒါကာမေတုမိစ္ဆာစာရကံပါပဲအဲ့တော့ဒီမှာကာမေတုမိစ္ဆာစာရကံမြောက်ကြောင်းအင်္ဂါ၄ပါးရှိတယ်ပေါ့အဲ့ဒီ၄ချက်နဲ့ပြည့်စုံရင်ကာမေတုမိစ္ဆာစာရကံထိုက်ပါတယ်နံပါတ်၁ကမတော်လာအပ်သောမိမဖြစ်ခြင်းတဲ့မတော်လာအပ်မမီဝဲအပ်တဲ့မိမပေါ့အဲ့ဒီမိမဒီမိမအမျိုးပေါင်း20ရှိပါတယ်အကမဏိယဝိတု20လို့ခေါ်ပါတယ်မတော်လာမလွန်ကျူးမပြစ်မအပ်တဲ့မိမ20ပေါ့အဲ့ဒီမိမတဲ့မှာဒါမိမတမျိုးမျိုးဖြစ်ရမယ်ပေါ့။နောက်နံပါတ်1ကထိုမိမကိုမိဝဲလို့တဲ့စိတ်ရှိရမယ်။မိမ20တဲ့ကတမျိုးမျိုးလည်းဖြစ်ရမယ်။အဲ့ဒီတမျိုးမျိုးတဲ့ကမိမကိုမှမိဝဲလို့တဲ့စိတ်ကလည်းရှိရမယ်။မိဝဲဖို့ရန်ကိုကအာထုတ်တယ်လုံလပြုတယ်။ပြီးတော့နံပါတ်4ကตายရတယ်ပေါ့။နံပါတ်1မတော်လာအပ်တဲ့မိမ20တဲ့ကတမျိုးမျိုးဖြစ်ရမယ်။နံပါတ်1ကသူမိမကိုမိဝဲလူတဲ့စိတ်ရှိရမယ်နံပါတ်3ကမိဝဲလူမိဝဲရန်ဒါလုံလပြုတယ်အာထုတ်တယ်နံပါတ်4က
ဒီအင်္ဂါ၄ချက်နဲ့ပြည့်စုံလို့ရှိရင်ကာမေတုမိစ္ဆာစာတာကံထိုက်ပါတယ်ဒါကဒုဒနာတော်ကံဆိုတာဘယ်လိုကံလဲလို့မေးလို့ဒါဒုဒနာတော်ကံဆိုတာကာမေတုမိစ္ဆာစာတာကံဖြစ်တယ်ဆိုတာကိုဒါဥစဉ်ကမိမောင်းထုတ်ပြတာဖြစ်ပါတယ်အဲ့တော့ဒီနေရာမှာဒုဒနာတော်ဖြစ်ပေါ်လာပုံလေးကိုဒါဥစဉ်တိတာယုံမြအနေနဲ့ပြောပြပါမယ် ဖြစ်လာတယ်လေဆိုလို့ရှိရင်ဒါဥစဉ်တို့အသေးစိတ်ပြောလို့ရှိရင်တော့ဒါဇလန်အစဆုံးပြောလို့ရှိရင်တော့အချိန်ရမ်းကြတယ်ပေါ့အဲ့တော့ဥစဉ်တို့လူရင်းတူရှင်းလေးချုပ်ပြီးတော့ပြောပြပေးပါမယ်ဥစဉ်တို့မြတ်စွာဘုရားလက်ထက်တုန်းကပသိနေဒီကောသလမင်းကြီးဟာကမ္မပိုင်လင်ရှိမိမတယောက်ကိုပေါ့သူယောက်ျားရှိမှန်တည်တဲ့သူလင်ရှိမှန်တည်ရတာနဲ့မတော်မတရားသိမ့်ပိုက်ချင်တဲ့အတွက်ကြောင့်မို့လို့ တိမ့်ပိုက်လူတဲ့အတွက်ကြောင့်မို့လို့အကွက်ဆင်တယ်ခွင်ဆင်တယ်ပေါ့သူစင်တဲ့အကွက်ကဘယ်လိုလဲဆိုရင်အဲ့ဒီမိမရဲ့အမျိုးသားယောက်ျားကိုသူကမိမှုတန်ရာသူပေးမိမှုတန်ရာသူပေးပြီးတော့မဖြစ်နိုင်တဲ့အမှုကိုထမ်းခိုင်းတယ်ဟိုကမထမ်းဆောင်နိုင်မထမ်းဆောင်နိုင်လို့ရှိရင်ဒီယောက်ျားကိုတတ်မယ်ဒါအပြစ်မရှိအပြစ်ရှာပြီးတော့တတ်မယ်ပေါ့ တပီလို့ရှိရင်သူမိမကိုဒါတိမ့်ပိုက်မယ်။သူကအဲ့ဒီခွင်ဆင်တယ်အဲ့ဒီအကွက်ဆင်တယ်။ဆင်တဲ့အတိုင်းပဲလေသူပြုတ်လုပ်တယ်။အဲ့ဒီပြုတ်လုပ်တဲ့ညမှာပဲဘာဖြစ်လဲဆိုတော့သူကအိတ်မပြောဘူး။အဲ့ဒီစိတ်တွေနဲ့သူတပားရဲ့မယားကိုသူတပားရဲ့မိမကိုဒါတိမ့်ပိုက်ရတော့မယ်ရတော့မယ်ဆိုတဲ့စိတ်တွေနဲ့သူအိတ်မပြောဘူး။ အဲ့ဒီညမှာအတန်၄တန်သူနားထဲမှာကြားရတာအကျယ်ကြီးအဲ့ဒီအတန်၄တန်ကဒူးဆိုတဲ့အတန်ရယ်တဆိုတဲ့အတန်ရယ်နဆိုတဲ့အတန်ရယ်တောဆိုတဲ့အတန်ရယ်ဒီအတန်၄တန်ကိုသူကြားရတာဒူးတာနတော်ဗောဒါတဆက်တည်းပြောလိုက်တော့တကယ်တမ်းတော့သူကြားတာတစ်ခုချင်းစီကြားတာဒူးဆိုတဲ့အတန်တဆိုတဲ့အတန်နဆိုတဲ့အတန်တောဆိုတဲ့အတန် အဲ့တော့သူကအဲ့အတန်ကြားပြီးတာနဲ့တပြိုင်တည်းအင်မတန်မှထိတ်လန့်ကြောက်ရွံ့သွားတယ်ပေါ့ငါအတန်အန္တရာယ်များလားဒါမှမဟုတ်ငါရဲ့မိဖုရားရဲ့အတန်အန္တရာယ်များလားဘလို့အန္တရာယ်တွေမြန်ဖြစ်မလဲဆိုပြီးတော့အဲ့ဒီအတွေးနဲ့ပို့ပြီးတော့အိတ်မရဖြစ်တယ်ပေါ့အဲ့တော့မနဲ့လဲမိုးလဲလင်းရောပုံနာတွေပရောဟိတ်တွေကိုဒါမေးတယ်ပေါ့မေးပြီးတော့ပုံနာတွေကလည်းပဲဒါပေါက်တက်ကရရေတရားတွေပေး ဒါနောက်ဆုံးတူအောင်ပြောရင်တော့မန္တိကမိဖုရားကြီးကြောက်ဒါမြတ်စွာဘုရားထံကိုမင်းကြီးနဲ့မိဖုရားတို့ရောက်လာကြတယ်ရောက်လာကြပြီးတော့အကြောင်းစုံကိုမြတ်စွာဘုရားကိုရှောက်ထားတယ်ပေါ့ဒုသနတော်ဒီတန်၄တန်ကိုဒါညဘက်မှာအိတ်မပြောတဲ့သူ့ရဲ့အိတ်မပြောတဲ့ညမှာကြားတယ်အကြောင်းကိုမြတ်စွာဘုရားရှောက်တော့မြတ်စွာဘုရားက မင်းကြီးတည်းမစိုးရင်လည်းမင်းကြီးရဲ့အတ္တအန္တရာယ်လည်းမရှိပါဘူးမိဖုရားရဲ့အတ္တအန္တရာယ်လည်းမရှိပါဘူးတဲ့အဲ့ဒီဒုသနတော်အတန်ဆိုတာကတ္တဗမြတ်စွာဘုရားလက်ထက်ကတထေသာ၄ရောက်ရဲ့ငရဲပြည်ကနေပြီးတော့အော်တဲ့အတန်ဖြစ်ပါတယ်အဲ့ဒါကိုမြတ်စွာဘုရားကရှင်းပြတယ် အဲ့တော့ဒါလေးကိုဦးဇင်းနည်းနည်းလေးပြောပြပါမယ်လူတို့ရဲ့တတ်တန်နှစ်ပေါင်း 2000 တတ်တန်ရှိတယ်ကတ္တဗာမြတ်စွာဘုရားလက်ထက်မှာဘာဒနာတိပိမာတထေသာ၄ရောက်မှာအင်မတန်မှချမ်းသာကြွယ်ဝချမ်းသာကြွယ်ဝတဲ့ဒီတထေသာ၄ရောက်ကတခြားသူတွေကဒါနာတွေပြုသီလတွေစောင့်တီးကုသိုလ်ကောင်းမှုတွေများစွာပြုကြတယ်သူတို့၄ရောက်ကအပြောအပါးပဲမှတ်နေကြတာဒါနာဆိုတာလဲဘာမှန်သူတို့မသိဘူးသီလလည်းမစောင့်တီး ကျန်တဲ့ကုသိုလ်ကောင်းမှုဘာတစ်ခုမှမပြုဘဲနဲ့စာလာတောက်လာပျော်လာဒီလိုနေနေကြတာအတူအပြည့်သူတို့တို့ဒီဟာစားတောက်ပျော်ပါပြီးတော့သူတို့ဘာတွေရဲ့ဇနီးမယားတွေကိုပတ်စံပေးပြီးတော့သူတို့ကပျော်ပါကြတာသူတို့ပျော်ပါတဲ့မိမတွေဒီလင်ရှိတယ်မိမတွေကိုပဲသူတို့ကပျော်ပါကြတာအဲ့ဒီလိုနဲ့အနှစ်နှစ်သောင်းကာလပတ်လုံးဒီတထေသာ၄ရောက်
ตาวซาเปียวบาบิรตุตบาสนิเมียรุเนตาปะสันปีบิรเปียวบาบิรนอกซงอัตตะซงเนอะคาจารอเบยอกเลยซอวีซิงเงเยโกเลยอกตะลงจะยาเดเอดิอวีซิงเงเยกะลุบเปลี่ยนตอเลเวอกุตุกังกะมะกงตีรอโลหะกงบีซอเดตันยีบุงเงเยมาเงเยอุระมานิ่มยุบิรคันยะทับิร အနည်းချောင်းတောင်ပြည့်တဲ့အချိန်မှာငရဲ့အိုးဝတန်ရီဘူးဒီငရဲ့အိုးတို့မှာနစ်မြုပ်နေတဲ့ဒီတထေသလေးယောက်ဟာငရဲ့အိုးဝခေါင်းပေါ်ခွင့်ရတယ်ဆိုတဲ့အချိန်မှာသူတို့ပြောကျင်တဲ့စကားတွေလေးယောက်စလုံးပေါ်လေကိုစီကောင်ကသူတို့ပြောကျင်တဲ့စကားတွေရှိတယ်ငရဲ့အိုးဝရောက်တဲ့အချိန်မှာခေါင်းပေါ်တဲ့အချိန်မှာပြောမယ်ဆိုတဲ့စိတ်အကြံစီတွေနဲ့ ငရဲ့အိုးကခေါင်းလေးပေါ်တာနဲ့သူတို့ကပြောမလို့ရှိသေးတယ်ငရဲ့အိုးဝကနေပြီးတော့ခေါင်းပေါ်တဲ့အချိန်မှာအရှိဆုံးအခရာတလုံးပေါ့စကားလေးတလုံးကိုပဲပြောခွင့်ရပြီးတော့ပြန်နှိမ့်မြုပ်သွားတယ်ပထမတတိယတယောက်ကခေါင်းပေါ်တယ်ဆိုတာနဲ့သူပြောခြင်းတဲ့စကားကိုပြောမလို့လုံမှာဒူးဆိုတဲ့ဒီစကားတလုံးကိုပဲပြောခွင့်ရပြီးတော့ပြန်မြုပ်သွားတယ် နောက်တော့ကဒုတိယတထေသကလည်းဒီတိုင်းပဲသူလည်းပဲပြောကျင်တာတွေကတော့များတယ်သို့တော်လည်းပဲပြောကျင်တဲ့စကားရဲ့အစဆုံးစကားတဆိုတဲ့ဒီတလုံးကိုပဲပြောခွင့်ရပြီးတော့ပြန်မြုပ်သွားတယ်တတိယတထေသလည်းထိုးသူပဲနှဆိုတဲ့တလုံးပဲပြောခွင့်ရတယ်စရုဒ္ဓတထေသလည်းဒီတိုင်းပဲတောဆိုပြီးတော့တလုံးပဲပြောခွင့်ရတယ်အဲ့ဒီတထေသလေးယောက်တလုံး ခေါင်းလေးတစ်ချက်ကလေးပေါ်ခွင့်ရပြီးတော့စကားကလေးတစ်လုံးစီပဲပြောခွင့်ရပြီးတော့ပြန်ပြီးတော့မြုပ်သွားကြတယ်ဒါဥပမာအပြင်တင်ရှောင်းပြောမယ်ဆိုလို့ရှိရင်ရင်နစ်နေတဲ့သူကဥပမာကျွန်တော်ရင်နစ်နေတယ်ကဲကြပါအောင်ဗျာဒါအော်မယ်ပေါ့ကဲကြပါအောင်ကျွန်တော်ရင်နစ်နေတယ်ဒါဒီလိုအပြည့်စုံအော်ခြင်းပါပေါ့သို့တော်လည်းပဲရေကမကူးတက်တဲ့ခါကျတော့ကဲဆိုပြီးတော့တစ်လုံးနဲ့ပြောပြီးတော့ပြန်မြ
အဲ့တော့သူတို့ပြောခြင်းနဲ့စကားတွေကိုဒါဥစဉ်တို့ဘုသူတာဖြစ်အနေငယ်ပြောပြပါနံပါတ်၁တတိယကငရဲဥဝခေါင်းပေါ်ကွင်းရတာနဲ့သူပြောခြင်းနဲ့စကားအပြည့်စုံကဒုစီဝိဒမဇ္ဇိဝိမယေတံဒီနာတထာမတိဝိဇာမာနေသူဘောဂီသူဒီပန်းနာကမ္မအတ္တနောတဲ့ဒါသူပြည့်စုံပြောခြင်းတာအဲ့ဒီမှာဒုစီဝိဒမဇ္ဇိဝိမဆိုတဲ့ပါဠိမှာပေါ့ရှေ့ဆုံး ဒုစုတဲ့စကားတလုံးကိုသာပြောခွင့်ရပြီတော့ကျန်တဲ့စကားတွေပြောခွင့်မရဘူးနဲ့ပြန်ပြီးတော့နစ်မြုပ်သွားတာဒီဒုစုဝိဒအစရှိတဲ့ဒီဂါထာပါဠိရဲ့မြန်မာပြန်ကဗာလဲဆိုရင်ပထမတတိယပြောခြင်းနဲ့ဒီစကားအပြည့်စုံကဗာလဲဆိုရင်ငါတို့ဟာတဲ့စီးစဉ်ဥစ္စာတွေချမ်းသာပါလျက်နဲ့ငါတို့တတွေဒါနတွေမပြုခဲ့ဘူးအလူဒါနတွေမလုပ်ခဲ့ဘူး မိကိုရာကိုင်းကျွန်းကြီးတပ်ဖွဲ့ဖြစ်တဲ့ကုသိုလ်ကောင်းမှုတွေကိုငါတို့မပြုမိကြဘူးမကောင်းတဲ့အတတ်မွေးခြင်းနဲ့ငါတို့တတွေအတတ်မွေးခဲ့ကြတယ်နောင်တနဲ့ပြောတဲ့စကားပေါ့ဒီလိုစကားမျိုးကိုသူကပြောခြင်းတာတိုးတော်လည်းပဲအဲ့ဒီအပြည့်စုံပြောခွင့်မရပဲနဲ့ဒုစီဝိတမဇ္ဇိဝိမအစရှိတဲ့ဒီအစအဆုံးကိုပြောခွင့်မရပဲနဲ့ဒုစုတဲ့တလုံးနဲ့ ပြောခွင့်ရပြီးတော့ပြန်မြုပ်သွားတယ်ထို့သူပဲဒုတိယတတိယအလည်းပဲတတိဝဒတဟတာနိပရိပုဏာနိတဗ္ဗတောနိရိယေပိစ္ဆမာနနံကဒါအန္တောဘဝိတတိဒီကထာအစဆုံးမှုသူပြောခြင်းတာတိုးတော်လည်းပဲတတိဝဒတဟတာနိမှာတဆိုတဲ့တလုံးပဲပြောခွင့်ရပြီးတော့ပြန်မြုပ်သွားတယ်သူရဲ့မြန်မာပြန်အဓိပ္ပာယ်ကလောဟကုန်ပြီဆိုတဲ့ဒီတန်ရေဘူးငရဲမှာငါတို့ ခံခဲ့ရတာအနှစ်6တောင်ပြည့်သွားပြီတဲ့ဘယ်ခါများမှလွတ်ပါမလဲဒါသူပြောခြင်းတဲ့စကားအဲ့ဒီစကားအပြည့်စုံပြောခွင့်မရပဲနဲ့တဆိုတဲ့တလုံးတည်းကိုပြောပြီးတော့ပြန်နှစ်မြုပ်သွားရတယ်နောက်တစ်ခါတတ္တယတထေသာလည်းပဲနတိအန္တောကုတောအန္တောနအန္တောပတိဒိဋ္ဌတိဒဒါဟိပကရံပါပံမမတုံရှင်စမာရိတာ
အဲ့ဒီပြေဆုံးပြောခွင့်မရဘဲနဲ့နတ်တိမှာနတ်ဆိုတဲ့တလုံးနဲ့ပြောခွင့်ရပြီးတော့အဲ့အတန်ပဲထွက်ပြီးတော့ပြန်မြုပ်သွားတယ်။သူပြောခြင်းနဲ့မြန်မာလူအပြေဆုံးကငါတို့မားတဲ့ငရဲ့ရဲ့အဆုံးပိုင်းချားဆိုတာမရှိဘူး။လူဖို့လမ်းဆိုတာလည်းပဲငါတို့မမြင်ဘူး။ငါတို့ဓာတ်တွေဟာလူပြည့်စင်အခါတုန်းကမကောင်းမှုတွေကိုပြုခဲ့ကြတယ်ပြုခဲ့ကြမိတယ်လို့သူကဒါကိုပြောခြင်းတာ။အဲ့ဒါပြ
ตัวเจ้าเนี่ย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 เ
ဒီစကားကိုသူကပြောကျင်တာတော်တော်လေးပဲပြောခွင့်မရဘူးတောဆိုတယ်တလုံးနဲ့ပဲပြောခွင့်ရပါတယ်ပရမတတိတာကဒုဒုတိယတတိတာကတတတိယတတိတာကနစရုဒ္ဓတတိတာကတောအဲတလုံးစီပဲအတန်ထွက်ခွင့်ရပြီတော့ငရဲ့ဦးရဲ့ပြန်နှိမ့်မြုပ်သွားတာအဲ့ဒီအတန်ကြီးတွေကိုဒါပတိနဒီကောသလမင်းကြီးကကြားတာဒါကိုမြတ်စွာဘုရားက ဒီအတန်တွေကဒီတတိယလေးရောက်ရဲ့အတန်ဖြစ်တယ်သူတပါးရဲ့လင်ရှိတဲ့မယားတွေကိုပြစ်မှားခဲ့တဲ့ဒါအကုသို့ကန်ကြောက်အဝိဇိငရဲမှာလဲခံရတယ်အခုလောဟကုန်ပြီးငရဲမှာလဲခံရတယ်ပေါ်ကွင်းလေးရတဲ့အချိန်မှာပြောချင်တာလဲပြောခွင့်မရဘဲနဲ့ပြန်ပြီးတော့တန်ရေဘူးအိုးတဲ့ပြန်ပြီးတော့နှိမ့်မြုပ်သွားရတယ်ဆိုတာကိုမြတ်စွာဘုရားကဒါရှင်းလင်းဟောပြလိုက်တယ်အဲ့ဒီမှာဘာဖြစ်သွားလဲဆိုတော့ ပဒိနတိကောသလမင်းကြီးရဲ့အရန်ထိတ်လန့်ကြောက်လန့်သွားပြီးတော့တော်ပြီတဲ့သူများမယားကိုသူတပါးရဲ့မယားတွေကိုငါမပြစ်မှာတော့ဘူးပြစ်မှာလူစိတ်မဖြစ်အောင်ငါကြိုးစားပြီးတော့နေတော့မယ်ဆိုတဲ့ဒါဒီစိတ်နဲ့ပဲကောသလမင်းကြီးကသူ့ကိုယ်သူဒါပြုပြင်လိုက်တယ်ဗောအဲ့တော့ဒုသနာတော့ဖြစ်ပေါ်လာခြင်းအကြောင်းပါပဲအဲ့တော့ဒုသနာတော့ဒီဘာကံလဲဆိုရင်ဦးဇင်းတို့ဓမ္မချစ်ခင်သူတော်ဇင်များ ကံမေသူမိစ္ဆာစာတာကံပါပဲဒီကံထဲမှာအကျုံးဝင်ပါတယ်အဲ့တော့သူကသူတပါးမယားကိုပြမကျူးလွန်တဲ့သူကိုဒါဒုသနာတော်လို့ဒီလိုပြောတာဥမာအမျိုးသားတယောက်ကလမ်းမတွေ့တဲ့အမျိုးသမီးတယောက်ကိုဒါသဘောကျတယ်ဆိုရင်ဘေးကတငယ်ချင်းကပြောတယ်လေဟာတငယ်ချင်းမင်းသွားပြီးတော့သဘောမကျနဲ့သူ့မှာယောက်ျားရှိတယ်သူ့မှာလင်သားရှိတယ်မင်းဒုသနာတော်ကံ ထိုက်လိုက်မယ်လို့ဒါဒီလိုပြောတယ်ပေါ့ဒါအမျိုးသမီးတွေဆိုရင်လည်းပဲလာကောင်လေးတယောက်တွေ့လို့သဘောကျတဲ့အကြောင်းကြိုက်တဲ့အကြောင်းပြောတဲ့အခါမှာကိုယ်တငယ်ချင်းဒါအမျိုးသမီးတွေကဗာပြောလဲအတငယ်ချင်းရေးသွားမလို့နဲ့အဲ့ဒီကောင်လေးကသူ့မှာမိမရှိတယ်ယူထားတာမကြသေးဘူးနင်ဒုသနာတော့ကံထိုက်လိုက်မယ်လို့ဒါဒီလိုပြောကြတယ်ပေါ့ဒါဒုသနာတော့ဖြစ်ပေါ်လာဖို့အကြောင်းပါပဲ အဲ့တော့ဒီမှာမေကုံးရှင်မိသားတာကဒုသနာတော်ကံဆိုတာဘယ်လိုကံမျိုးလဲလို့မေးလို့ဒါဒုသနာတော်ကံဆိုတာကာမေတုမိစ္ဆာစာရကံပါပဲအဲ့ဒီကာမေတုမိစ္ဆာစာရကံထဲမှာဒီဒုသနာတော်ဟာပါဝင်ပါတယ်အဲ့တော့ကာမေတုမိစ္ဆာစာရကံဖြစ်တဲ့ဆိုတဲ့အကြောင်းနဲ့အတူဒုသနာတော်ဖြစ်ပေါ်လာပုံလေးကိုပါဒါဘုသူတာဖြစ်ထည့်ပြီးတော့ပြောပြလိုက်ပါတယ်အဲ့တော့သူရှေ့ဆုံးမေးတဲ့မေကုံးက ဒီမေကုံအရှင်ဖရာတဲ့တပည့်တော်မေးခြင်းတာလေးရှိလို့ပါဗျာဒုသနာတော်ကံဆိုတာတကယ်ရှိပါသလားတဲ့ဒါဥစဉ်ရှင်းပြပြီးပါရင်နော်ဒုသနာတော်ကံဆိုတာကာမေတုမိစ္ဆာစာရကံဖြစ်တယ်တကယ်ရှိတယ်ဒါဒုသနာတော်ကံဆိုတာကတော့သူတပါးရဲ့လင်ရှိတဲ့မယားတွေကိုပြစ်မာတဲ့ကံကိုဒါအဓိကပြောခြင်းဖြစ်ပါတယ်ကာမေတုမိစ္ဆာစာရကံပါပဲအဲ့တော့အဲ့ဒီဒုသနာတော်ကံဆိုတာတကယ်ရှိပါသလားတဲ့ တကယ်ရှိတဲ့ဆိုရင်ဒုသနာတော်ကံကိုတိတိယက်နဲ့ဖြစ်စေမတိဘဲနဲ့ဖြစ်စေလွန်ကျူးထားတဲ့ပုဂ္ဂိုလ်ဟာတဲ့သောတာပန်သို့မဟုတ်ယဟန္တာဒီဘက်မှာကြိုးစားရင်ဖြစ်နိုင်သလားတဲ့ဒုသနာတော်ကံဒီတဲ့ဟောတိကံဖြစ်နိုင်သလားဗျာတဲ့သူကဒါကိုမိထားတာပေါ့ဒုသနာတော်ကံကျူးလွန်ထားမိတဲ့ပုဂ္ဂိုလ်ဟာတရားရနိုင်မရနိုင်ပေါ့သောတာပန်တထာဂံအနာဂံသောတာပန်တဂ္ဂတာဂံအနာဂံယဟန္တာဖြ
ပုဂ္ဂိုလ်တွေဖြစ်နိုင်မှာဖြစ်နိုင်တဏှိအပြစ်တရားသူတရားမြင့်ရနိုင်မရနိုင်ဆိုတာကတရားမရနိုင်တဲ့ပုဂ္ဂိုလ်တွေရှိတယ်ပေါ့အဲ့ဒီတရားမရနိုင်တဲ့ပုဂ္ဂိုလ်တွေကိုဒါမှတ်သားသိရှိထားမယ်ဆိုလို့ရှိရင်ဒါဒုသနာတော့ကံကျူးလွန်ထားတဲ့ပုဂ္ဂိုလ်ဟာဒီထဲမှာပါမပါပေါ့မပါဘူးဆိုလို့ရှိရင်တော့သူဟာတရားရနိုင်တယ်ပေါ့အဲ့တော့ဒါလေးလည်းမှတ်သားရအောင်တရားသူမရနိုင်တ
ပြောင်းရွှေ့သွားတဲ့ပုဂ္ဂိုလ်နံပါတ်3ကမိစ္ဆာဒိဋ္ဌိအယူရှိတဲ့ပုဂ္ဂိုလ်နံပါတ်4ကကောက်ကျစ်စင်လျဲသောပုဂ္ဂိုလ်တိလမရှိဘဲနဲ့တိလရှိအောင်ဆောင်တဲ့ပုဂ္ဂိုလ်နံပါတ်5အမိတတ်တဲ့ပုဂ္ဂိုလ်နံပါတ်6အဖတ်တတ်တဲ့ပုဂ္ဂိုလ်နံပါတ်9ယဟန္တာတတ်တဲ့ပုဂ္ဂိုလ်နံပါတ်10တန်ခါတင်ခွဲတဲ့ပုဂ္ဂိုလ်နံပါတ်9ဘုရားရှင်အားသွေးစင်းတဲ့အောင်
ကျမ်းမာချမ်းသာဝရကျမ်းမာချမ်းသာဝရအန္တရာယ်ကြီး၅ပါးတဲ့မြတ်မောဘုရားမှာတက်ကံတဲ့မက်ကံတဲ့နတ်ပြည်ဇမ္မပုတို့ကိုတားမြစ်တတ်တဲ့တရား၅ပါးဆိုတာရှိတယ်ပေါ့ဒါမတရားဖို့တရားတောတာပန္တနာကအနာဂံယဟန္တာဒီလိုပုဂ္ဂိုလ်တွေမဖြစ်နိုင်နဲ့မဖြစ်အောင်တားမြစ်တဲ့ဒါအန္တရာယ်ကြီး၅ပါးပေါ့နံပါတ်၁ကကမ္မန္တရေတဲ့ပင်စနရိယကံနဲ့ဘေကုဏီမနိုင်ကျူးလွန်တဲ့အမှု ဒါပြင်စနရိယကံ၅ပါးထိုက်ထားတဲ့သူရဲ့ဘေကုဏီမကိုဒါလွန်ကျူးထားတဲ့ပုဂ္ဂိုလ်ရဲ့ပေါ့နောက်တော့ကနံပါတ်၂ကိလေသာတရေတဲ့ကိလေသာ၁၀ပါးတို့တွင်ပါဝင်တဲ့နိယတမိစ္ဆာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ပေါ့နံပါတ်၃ကဝိပါကံတရေတဲ့အာဟိတ်ဒွိဟိတ်ပဋိသင်္တိဝိပစိတ်ရှိသူနောက်တော့ကနံပါတ်၄အရိယပါဝါဒံတရေတဲ့ အရိယပုဂ္ဂိုလ်မှတည်တည်မတည်တည်ပြတ်မှလို့တဲ့စိတ်နဲ့ကဲ့ရဲ့ဆွဆွေးခြင်းရှိတဲ့ပုဂ္ဂိုလ်ကဲ့ရဲ့ဆွဆွေးနေတဲ့ပုဂ္ဂိုလ်ဒါပေမဲ့အဲ့ဒီပုဂ္ဂိုလ်ကဒါတောင်းမှန်လို့ရှိရင်တော့ပြေပြောက်တယ်မတောင်းမှန်ထားလို့ရှိရင်တော့အဲ့ဒီအမှုကြီးကရှိနေတယ်ပေါ့ဒါသူလည်းပဲမှတ်ဖို့မရအောင်တားမြစ်တဲ့အန္တရာယ်တွေပါနောက်တော့ကနံပါတ်၅အာနာဝီတိတ်ကမ္မန္တရေလွန်
မရနိုင်ပါဘူးအဲ့တော့ဒီမှာကဒုသနတော်ကံကျူးလွန်ထားမိတဲ့သူဒီတဲ့သောတာပန်ယဟန္တာကျူးစားလို့ရှိရင်ဒီဘဝမှာဖြစ်နိုင်သလားဆိုတာကကိုကဒုသနတော်ကံဆိုတာသူတပါးရဲ့မရဘူးလင်ရှိတဲ့မရဘူးဒါပြစ်မာတဲ့ကံပေါ့အဲ့ဒီကံရှိတဲ့သူဟာဒါတရားရနဲ့မရနိုင်သူကမေးထားတာ အဲ့တော့မိသားစုခါကြတော့အခုဦးဇင်းပြောသွားတယ်တရားမရနိုင်တဲ့ဒါအန္တရာယ်ကြီး၅ပါးထဲမှာဒါပါသလားကြည့်လိုက်ပေါ့နောက်တစ်ခါတရားသူမရနိုင်တဲ့ပုဂ္ဂိုလ်၁၆ယောက်ထဲမှာပါသလားပေါ့အဲ့ဒီလိုဒါပါနေတာတွေ့တယ်ဆိုလို့ရှိရင်တော့သူဒီတရားမရနိုင်ပါဘူးအဲ့တော့ဒီထဲတဲ့တွေ့မှာမပါဘူးဆိုလို့ရှိရင်တော့သူဟာသောတာပန်အစရှိသည်ဖြစ်နိုင်ပါတယ်တရားရနိုင်ပါတယ် ဒုသနတော်ကံဆိုတာသူတစ်ပါးရဲ့လင်ရှိတဲ့မယားကိုဒါပြစ်မာတဲ့ကံပေါ့ဒါတီးတန့်ပြောမယ်ဆိုလို့ရှိရင်ဒုသနတော်ကံဆိုတာသူတစ်ပါးရဲ့မယားကိုပြစ်မာတဲ့ကံအဲ့တော့သူတစ်ပါးရဲ့မယားပဲဖြစ်ဖြစ်အပြိုပဲဖြစ်ဖြစ်တစ်ခုလက်ပဲဖြစ်ဖြစ်မဟုတ်ဆိုမှပဲဖြစ်ဖြစ်ဟာလာအကုန်ပြစ်မာတယ်ဆိုလို့ရှိရင်တော့ဒါကာမေသူမိစ္ဆာစာရာလို့ဒီလိုပဲပေါင်းပြီးတော့ပြောရမှာပဲ
ဒီအန္တရာယ်ကြီး၅ပါးရဲ့ဒါလိလာမိလို့ရှိရင်တရားမရနိုင်တဲ့ပုဂ္ဂိုလ်တွေကိုသိနိုင်ပါတယ်အဲ့တော့ကာမေတုမိစ္ဆာစာရကံမှာလည်းပဲကိုကျူးလွန်ထားတဲ့ပုဂ္ဂိုလ်ဒီမှာဘေကုဏီမှာဖြစ်နေမယ်ယဟန္တာမှာဒီဖြစ်နေမယ်ဆိုလို့ရှိရင်တော့ဒါ
ရမရနိုင်တဲ့အထဲပါသွားနိုင်ပါတယ်ဒီမှာနံပါတ်၁ကမ္မန္တရေပိဉ္စနရိယကံနိဘိက္ခုနီမကိုကျူးလွန်မှုတဲ့ဒါဘိက္ခုနီမကိုဒါကျူးလွန်ထားမိတယ်ဆိုလို့ရှိရင်တော့ဒါတရားသူမရနိုင်ဘူးပေါ့ဒါကာမေတုမိစ္ဆာစာရကံမှာလည်းပဲဟာလာကိုကျူးလွန်ထားမိတဲ့သူဒီဟိုအကျင့်တိလာမရှိတဲ့သူလဲပါမယ်အကျင့်တိလာရှိတဲ့သူလဲပါမယ်နောက်ဆုံးကိုကာမေတုမိစ္ဆာစာရကံကျူးလွန်ထားတဲ့အထဲမှာဘိက္
တာမြစ်တဲ့ကံဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီပုဂ္ဂိုလ်ဒီတရားသူမရနိုင်ပါဘူးဥစဉ်တို့ဒီသာသနာမှာတော့အခုမြတ်စွာဘုရားဒီသာသနာနောက်ပိုင်းမှာတော့ဘိက္ခုနီမဆိုတာကတော့ဒါမရှိပါဘူးเนาะမရှိတော့ပါဘူးမရှိတဲ့အတွက်ကြောင့်မလို့ဒါအန္တရာယ်ကြီးငါးပါးရဲ့တရားသူမရနိုင်တဲ့ပုဂ္ဂိုလ်ဆက်ချောက်ရောက်ရဲ့လိလလိုက်လို့ရှင့်ရင်ဒုသနာတော့ကံကျွလွန်ထာမိသူဒီဒါတရားသူရနိုင
ကိုစိတ်နှပြစင်ထားဝရကျမ်းမှာချမ်းသာစွာဖြင့်ကျင့်နှက်လောက်ပြီလို့ဥစဉ်ကတော့ညွှန်လင်းပါတယ်။ကဲအားလုံးသောဓမ္မချစ်ခင်သူတော်ရှင်များကိုစိတ်နှပြကျမ်းမှာချမ်းသာစွာနဲ့တာသနာအကျိုးကိုစားတတ်တဲ့ဘုရားသေးဘုဆောင်ရွက်နိုင်ကြကုန်သောတရားသိမြင်မျက်နှာပြန်သူဝင်ရောက်နိုင်ကြကုန်သည့်တာသနာပြုသူတော်ကောင်းသူမြတ်လောင်းများဖြစ်နိုင်ကြပါစေ။